မင်္ဂလာပါအခုသင်ခန်းစာတော့ calculus သင်ခန်းစာတွေက derivative ပါအဲ့တော့ calculus အကြောင်းကိုပြောမယ်ဆို calculus မှာကလောက်တာအလောက်ကနှစ်ခုပဲရှိပါတယ်သူကဘာလောက်တာလဲဆိုဟောဒီ line လေးရဲ့ tangent ပေါ့နော် slope ကိုရှာတာရယ်နော် slope ကိုရှာတာပြီးတော့ဒီ curve အောက်က area ကိုရှာတာပါပဲเนาะ calculus ကဒီအလုပ်နှစ်ခုပဲလုပ်ပါတယ်အဲ့တော့ဒီ slope ကိုရှာတာကိုတော့ကျွန်တော်တို့ differentiate လုပ်တယ်လို့ခေါ်ပြီးတော့เนาะဒီ area ကိုရှာတာကိုတော့ကျွန်တော်တို့က integrate လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့က slope လို့ပြောပြီးမယ်တကယ်တော့ဒီနေရာမှာသူ့ကို slope လို့မြင်တာမကောင်းပါဘူး rate လို့မြင်တာကောင်းပါတယ်နှုံးပေါ့နော်နှုံးလို့မြင်တာကောင်းပါတယ်ဒီ tangent line တွေကိုเนาะဒီ tangent line ရဲ့ slope ပေါ့နော်ဒီ tangent line ရဲ့ slope ကိုနောက်တော့ဒီကောင်ကလည်း area လို့ပြောပါတယ်เนาะ area ပေါ့နော်ဒါ integrate လုပ်လို့ရှိရင်ဒီအောက်က area under the curve ကထွက်လာမှာပေါ့သူ့ကိုလည်း area လို့မမြင်မဲနဲ့ဘယ်လိုမြင်သင့်လဲဆိုတော့ flow လို့မြင်သင့်ပါတယ် flow ဆိုတာကဒီ area လေးကဘယ်လောက်ကျင်းသွားမယ်ဘယ်လောက်ကျဲသွားမလဲဆိုတဲ့ဟာလေးကိုမြင်သင့်ပါတယ်အပေါ်မှာဆိုရင်တော့ဒါ time နဲ့ distance curve ရှိတာပေါ့နော် velocity curve ပေါ့အဲ့တော့ဒီမှာ time က0ပေါ့နော် time က0ကနေပြီးတော့ time ကအချိန်တစ်ဖြည်းဖြည်းများလာတာနဲ့အမျှဒီဘက်မှာ distance ကလည်းတစ်ဖြည်းဖြည်းများသွားမှာပေါ့ဆိုတော့ဒီမှာကျွန်တော်ပြချင်တာtime ကိုအချိန်နည်းနည်းလေးတိုးပေးလိုက်မယ်ဒီမှာ a ပေါ့နော်ဒီနေရာ b ပေါ့နော် a ကနေ b ကိုအချိန်နည်းနည်းလေးတိုးပေးလိုက်လို့ရှိရင်ဒီဘက်မှာဒီပမာဏเนาะdistance ပမာဏကလည်းအနည်းငယ်တိုးသွားပါလိမ့်မယ်ဒီပမာဏကအရန်နည်းတဲ့ပမာဏပေါ့เนาะအခုဒီကောင်ကဒီပုံမှာဆိုရင်တော့ horizontal axis မှာ time ရှိပြီးတော့ vertical axis မှာ distance ရှိပါတယ်เนาะ time distance curve ပေါ့ဒီမှာဆိုရင်တော့ကျွန်တော်တို့က a ကနေအချိန် a ကနေအချိန် b ကိုအနည်းငယ်တိုးသွားမယ်ပမာဏနည်းနည်းလေးတိုးသွားလို့ရှိရင်ဒီဘက်မှာ rise ဖြစ်တဲ့ပမာဏကလည်းတိုးသွားမှာဖြစ်ပါတယ်အရင်တော့ကျွန်တော်တို့ slope ကိုသင်ခဲ့ရတော့က slope က y2 minus y1 by h2 minus h1 ပေါ့နော်ဒီမှာလည်းဒါပါပဲအဲ့တော့ဒီမှာတော့ y2 minus y1 လို့မပြောတော့ y2 minus y1 ဆိုတာကတကယ်တော့ပြောင်းလဲသွားတဲ့ rise ဖြစ်သွားတဲ့ပမာဏအသေးသေးလေးပါဒီမှာတော့ကျွန်တော်တို့က a ကနေ b ကိုအချိန်ပမာဏဘယ်လောက်ပြောင်းလဲသွားမလဲဆိုတော့တီးတီးလေးပြောင်းလဲသွားမှာဒီကောင်ကိုကျွန်တော်တို့ dt လို့ခေါ်ပြီးတော့ဒီကောင်ကိုတော့ကျွန်တော်တို့ပြောင်းလဲသွားတဲ့ distance အနေငယ်ဆို ds လို့ပဲခေါ်လိုက်မယ်အဲ့တော့ slope က ds by dt ပေါ့ ds by dt ဟုတ်ပြီ dt ပမာဏအနည်းငယ်ဥပမာ 0.0001 ဆိုပါတော့เนาะ dt ပမာဏအနည်းငယ်ပြောင်းလဲသွားတာ ਨੇ အမျှ rise ဖြစ်တဲ့ပမာဏကလည်းပြောင်းလဲသွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီကောင်ကိုအသုံးပြုပြီးတော့ derivative ကိုကျွန်တော်တို့ရှာဖွေလို့ရပါတယ်ဘယ်လိုရှာမလဲကျွန်တော်တို့လေ့လာကြည့်အောင် function တစ်ခုရှိရဲဆိုပါစို့အဲ့ function က f of x ပေါ့ f of x y လို့လည်းခေါ်လို့ရတယ် f of x ပေါ့ဟုတ်ပြီကျွန်တော်တို့က x ကိုအနည်းငယ်တိုးပေးလိုက်မယ်0တော့မဟုတ်ဘူး0နီးပါးပမာဏလေးเนาะ0မဟုတ်ပေမဲ့0ထက်ကြီးတဲ့ပမာဏလေး x ကိုတိုးပေးလို့ရှိရင် y မှာလည်းပြောင်းလဲမှုဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ထပ်တိုးပေးလိုက်တဲ့ပမာဏကိုကျွန်တော်တို့ကရှာဖို့အတွက်ဆိုရင် f of x plus delta x ပေါ့နော် delta x ပမာဏလေးတိုးပေးလိုက်တယ်အဲ့တော့အခါကျတော့ကျွန်တော်တို့ဘာရမှာလဲဆိုတော့ y မှာလည်းအဖြေထွက်လာပါလိမ့်မယ် y plus delta y ပေါ့နော်အဲ့တော့ x ကိုတိုးပြီးလိုက်ခြင်းအဖြစ် y ကလည်းတိုးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သိချင်တာက slope က delta y by delta x ဖြစ်ပါတယ်เนาะအဲ့ဒါဒီ derivative ဖြစ်ပါတယ်အဲ့ခါကျတော့ကျွန်တော်တို့ကdelta y by delta x ကိုကျွန်တော်တို့သိချင်တယ်ဆိုတော့ delta y ကိုအရင်ဆုံးကျွန်တော်တို့ကြည့်ရအောင်မယ်အဲ့တော့ delta y က f of x plus delta x minus y ပေါ့နော် y ဆိုတာတကယ်တော့ f of x ပဲဖြစ်ပါတယ်เนาะဒါဆိုရင် rise ပမာဏကိုရပြီပေါ့ run နဲ့ကောင်ကြည့်လိုက်မယ်ဆိုရင် delta x ဆိုတော့အောက်မှာ delta x ပဲဖြစ်ပါဒါကို derivative လို့ခေါ်ပါတယ် derivative အဓိပ္ပာယ်ဆိုတာကတော့ဗျာ function တစ်ခုမှာ delta x လေးကသူညကိုချင်းကပ်သွားတဲ့အချိန်မှာ delta x by delta y ရဲ့ limit တန်ဖိုးဖြစ်ပါတယ်အဲ့တော့စားနဲ့ရေးပြရမယ်ဆိုရင် derivative ဆိုတာက limit delta x လေးက0ကိုချင်းကပ်သွားတဲ့အချိန်မှာ delta y by delta x ရဲ့ slope တန်ဖိုးပဲဖြစ်ပါတယ် limit delta x က0ကိုချင်းကပ်သွားတဲ့အချိန်မှာခုန equation ကျွန်တော်ရေးမယ် f of x plus delta x minus f of x by delta x ပေါ့နော် delta x ဆိုခုနကတော့ graph မှာပြတယ်ပြောင်းလဲသွားတဲ့ပမာဏတည်တည်လေးပါပဲเนาะပြောင်းလဲသွားတဲ့ပမာဏတည်တည်လေးကိုကျွန်တော်တို့က
y မှာလည်းပြောင်းလဲသွားတဲ့ပမာဏသေးသေးလေးနဲ့ကျွန်တော်တို့အချိုးချလိုက်ရင် slope ပေါ့နော် slope ပါပဲတကယ်တော့ slope ဆိုပေမဲ့ပြောင်းလဲသွားတဲ့ပမာဏလေးဟာ0ကိုချင်းကပ်သွားတဲ့အချိန်မှာ0ဖြစ်တာတော့မဟုတ်ဘူး0ကိုချင်းကပ်သွားတဲ့အချိန်မှာဖြစ်ပါတယ် data h က3ညကိုချင်းကပ်သွားတဲ့အချိန်မှာ data y ပိုင်း data h ရဲ့ limit တန်ဖိုးဆိုတာ derivative ပါပဲဒါမျိုး derivative ရှာဖွေခြင်းကို differentiate ပြုလုပ်ခြင်းလို့ခေါ်ပါတယ်ဒီနည်းကို data နည်းလို့ခေါ်ပါတယ်တွက်ကြည့်အောင်အဲ့တော့ data နည်းကိုသုံးပြီးတော့ derivative ရှာကြည့်အောင်เนาะ function တစ်ခုရှိတယ်ဆိုပါစို့ function က y is equal to 4x squared minus 3x plus 5เนาะအဲ့ဒီ derivative ကိုရှာကြည့်အောင်y plus delta y ကိုအရင်ဆုံးကြည့်မယ်ဆိုလို့ရှိရင်အဲ့တော့4က4ပဲအဲ့တော့ h နေရာမှာဘာထည့်မလို့ h plus delta h ဖြစ်သွားမှာပေါ့ square minus 3h အဲ့တော့ h နေရာမှာ h plus delta h ဖြစ်မယ်ပြီးတော့ plus 5ကတော့5ပဲဟုတ်ပြီ delta y တန်ဖိုးအရင်ရှာကြည့်အောင် delta y တန်ဖိုးရှာမယ်ဆိုတော့ဒီကောင်ထဲက y တန်ဖိုးကိုနှုတ်အောင် y တန်ဖိုးနှုတ်မယ်ဆိုတော့အဲ့တော့ခြာရေးမယ် 4x plus delta h whole square minus 3h plus delta h plus 5เนาะအဲ့တော့ပြီးဒီကောင်ကိုပြန်ရေးမယ်အဲ့တော့ y plus delta y နဲ့က y ကိုနှုတ်မှာ minus 4h square plus 3x minus 5ပေါ့เนาะကဲဒီမှာရှင်းရအောင် a square plus delta h square ပြီးတော့ 2h delta h ရှိမှာပေါ့เนาะအဲ့ကောင်မှာဘာလို့မှာဆို4နဲ့မြောက်မှာ4ကောင်က8ပေါ့เนาะဟို minus ဒီကောင်ကတော့လွယ်ပါတယ် 3h minus 3 delta h အဲ့ကောင် plus 5 နဲ့ minus 5နဲ့ကြည့်ပြီးလို့တော့ minus 4h square plus 3h ပေါ့အော်ဒီမှာ minus 4h square နဲ့ minus 4h square နဲ့ကြည့်သွားပြီအဲ့တော့ minus 3h နဲ့ plus 3h နဲ့ကြည့်သွားပြီအခါကျတော့ဘာရမလဲဆိုတော့4 delta h square plus 8h delta h minus 3 delta h အဲ့တော့ကျွန်တော်တို့လိုချင်တာက dy dx เนาะ derivative ကိုရှာချင်တာဆိုတော့ကျွန်တော်တို့အောက်က delta h နဲ့ကျွန်တော်တို့စမယ် delta x 4 delta x plus 8x minus 3 အဲ့တော့ derivative က dy minus dx ဆိုတာ limit delta h က0ပမာဏလောက်ပဲတိုးမယ်ဆိုလို့ရှိရင် 8x plus 4 delta x minus 3ပေါ့4 delta x ဆိုတာအရင်သေးတဲ့ပမာဏပဲအရင်သေးတဲ့ပမာဏလေးကို4နဲ့မြှောက်လိုက်ပြီးမှဒီမှာလာပေါင်းလို့ဆိုတော့ဘာမှမထူးကြအောင်เนาะအဲ့တော့ 8x minus 3ပဲဒါပဲအဲ့တော့ derivative က 8x minus 3ပေါ့เนาะဒါအဖြစ်ပဲအဲ့တော့ delta h ကိုကျွန်တော်တို့ကဒီမှာဆိုရင်0လို့ယူဆထားတဲ့သဘောမျိုးပေါ့เนาะဒီမှာဆိုရင်0လို့မယူဆအောင်အဲ့လိုမျိုး correlation နှစ်ခုတော့လိလာကစားမှာစိတ်လျှော့တတ်ပါတယ်เนาะဒါပေမဲ့ delta h က0လောက်နီးပါးဖြစ်နေတယ်အရန်သေးငယ်တဲ့ပမာဏမဟုတ်လို့အဲ့ကောင်လေးထပ်ပေါင်းတို့မဟုတ်ထက်ရော့တဲ့တန်ဖိုးဟာဒီမှာလာပေါင်းလိုက်ရင်ဘာမှဖြစ်မှာမဟုတ်เนาะအဲ့ဒါကြောင့်မို့လို့ကျွန်တော်တို့က limit delta h က0ကိုချင်းကပ်သွားတဲ့အချိန်မှာလို့ပြောတာပါเนาะထပ်တိုးတဲ့တန်ဖိုးဒါမှမဟုတ်ရင်ထက်ရော့တဲ့တန်ဖိုးပေါ့เนาะအဲ့ဒါကိုဘာနီးလို့ခေါ်လဲဆိုတော့ဒီကောင်ကို delta နီးလို့ခေါ်ပါတယ် delta နီးရတကယ်တော့ဒီနီးနဲ့တွက်မယ်ဆိုလို့ရှိရင်ဒီမှာ h square เนาะနှစ်ထပ်ကိန်းပဲရှိသေးတယ်တွက်တာများနေပြီအဲ့တော့ power တွေများလာမယ် exponential တွေပါလာမယ်ဆို delta နီးနဲ့တွက်ဖို့ခက်ခဲတယ်မရအောင်အဲ့တော့ကျွန်တော်တို့က calculus ရဲ့ fundamental theorem တွေသုံးပြီးတော့เนาะကျွန်တော်တို့ power rule တို့ chain rule နဲ့တွက်မယ်ဆိုလို့ရှိရင်လွယ်လွယ်ကူကူအဖြေကိုထုတ်လို့ရပါတယ်အဲ့တော့အဲ့ဒီကောင်လေးကိုဆက်ပြီးလေ့လာကြည့်အောင်ကျေးဇူးပါ